ရှင်နဲ့เจ้าမျိုးကလေးမှာအေယာရီမြက်ကမ်းမကိုမေးတင်ဆောက်ထားတယ်။မျိုးကလူတွေကတော့ရှင်နဲ့သားခင်ခင်ကြီးအိမ်လို့ခေါ်ကြတယ်။အိမ်အကြီးကြီးတစ်လုံးရှိပါတယ်။အိမ်ကစနေနံဖျားနဲ့လမ်းတွေတွေကလေးတစ်ခုပဲခြားပါတယ်။တရမအဲ့ဒီအိမ်ကြီးကိုကျမကြားဘူးနာဝနဲ့ဆက်ဆက်ဆူဆူအလဲရောက်ခဲ့ပါတယ်။စနေနံဖျားအချိန်မှာထိုင်နေတဲ့အဖိုးအိုကိုရှင်နဲ့သားခင်ခင်ကြီးအိမ်ကြီးတင်လို့အပါဆိုတော့အိမ်ကြီးစီကိုလမ်းညွှန်ပြပေးပါတယ်။အင်းရဲ့ခြံစည်းရိုးတွေကလုံးဝနေပါပြိုပြက်နေပါတယ်။တစ်ချိန်တစ်ခါကအကာအရံဖြစ်ခဲ့ပုံရတယ်။အုပ်ရိုးထူထူတွေကိုတွေ့ရပါတယ်။မြက်ကန်းသားမမို့ရေးတိုက်စားမှုကိုအုပ်ရိုးတွေနဲ့ကာကွယ်ထားခဲ့ပုံပါပဲ။အိမ်ရှိမှာတော့မျက်လေးပန်းယုံကလေးကိုခပ်ပါပါတွေ့ရတယ်။အိမ်ကိုဘေးကနေလှည့်ပတ်ကြည့်တော့အနုစိတ်လက်ရအလှပတွေကိုတွေ့ရပါသေးတယ်။တစ်ချိန်တုန်းကတော့တိတ်ကိုလှပခံ့ညားခဲ့မှာပါ။အိမ်ထဲကိုအတန်ပြူကြည့်တော့အသက်45နှစ်အရွယ်လောက်ခပ်ပိန်ပိန်အမျိုးသားတစ်ယောက်ထွက်လာပါတယ်။ကျောင်းဆရာတွေဒီအိမ်ကြီးရဲ့အမျိုးတော်ဆက်တယ်လို့ပြောပါရယ်အိမ်ကြီးကနှစ်တရာကြော်ပြီးမို့တချို့နေရာတွေဘီးလက်မြင်နဲ့မှန်ပြီးပြင်ထားရတယ်လို့လည်းပြောပြပါရယ်အိမ်ပြင်ကိုတော့ကြည့်ပါအိမ်ထဲကတော့ရှုပ်ပွားနေရမို့မကြည့်ပါနဲ့လို့ပြောပါရယ်စင်ရင်အတိုင်းပြောတာသိတာရမို့ကျမတို့လည်းအတင်းမတောင်းဆိုပါဘူးမတိမတားလေးခိုးကြည့်ရော်လဲသူပြောသလိုပဲအဟောင်းအမြင်တွေနဲ့ရှုပ်ပွားနေရပဲမြင်ခဲ့ရပါရယ်အဲ့ဒီလိုအိမ်အိုအိမ်ဟောင်းလှလှကြီးတွေမြင်နိုင်ဝမ်းသာတယ်လို့လို့ဝမ်းနေတယ်လို့လို့ပျက်စီးသွားမှစိုးရင်တယ်လို့လို့အမြဲခံစားမိပါရယ်အာနာရာရောအချိန်နဲ့နေရာဆောင်ရောကျမတို့ဒီထပ်ပို့ပြီးမဆက်စုခဲ့မိကြပါဘူးဝိထုကုံမဖက်ရသေးရလဲပါပါရယ်စာရေးဆရာမောင်သိန်းဆိုင်ရဲ့ရှင်နန်းသာခင်ခင်ကြီးဝိထုကစာပေလောကမှာလူတီများလာတယ်လို့စာရေးသူအသက်30ရွယ်မှာရှိခဲ့တဲ့သူ့ရဲ့စာရေးသက်တလျှောက်မှာအကောင်းဆုံးလက်ရာလို့ဆိုစမှတ်ပြုကြပါရယ်အိမ်ကြီးကိုရောက်ပြီး2လလောက်ကြာတော့မှစာအုပ်စုရဲ့ညီမလေးတယောက်စီကကျမရှာနေတဲ့ရေနံသာခင်ခင်ကြီးဝိထုကိုဖက်ရတော့တာပါ။ရှင်ငတ်တုံးရေရင်းနဲ့ကြားတယ်လို့ပါပဲ။ Cyprus နိုင်ငံချေဆိုင်ဘတ်တင်ကုမ္ပဏီတစ်ခုဖြစ်တဲ့ One Expert မှာအေဂျင့်မလိုဝဲတဲ့စော်ကစားနိုင်ပါပြီ။မြန်မာသီယိုရီပရိသတ်တွေအတွက်အထူးစီစဉ်အနေနဲ့ Promo Code MT500 ကိုအသုံးပြုပြီးပထမဆုံးသွင်းပွင့်ရဲ 100% Bonus ကိုရယူလိုက်ပါ။ With KB, CB, KBZ, AR Bundle နဲ့ငွေသွင်းမြေထုတ်ပြုလုပ်နိုင်ပါတယ်။ဆက်လက်နိုင်ဝင်ဆောင်မှုရှိပြီး One Expert Application, Facebook, Viber,WhatsApp နဲ့ Telegram တို့မှာဆက်သွယ်ဆောင်ရွက်နိုင်ပါတယ်။အင်္ဂလိပ်ကိုလိုနီခေတ်နောက်ပိုင်းဒုတိယကမ္ဘာစစ်ကာလကိုနောက်ခံပြုရေးဖွဲ့ထားတဲ့ရေနံတွင်းရိုးတွင်စာတထင်းမိသားစုနှစ်စုရဲ့အချင်းနဲ့ရန်ညိုမြင်ကွင်းကျဲဝတ္ထုရှိကြီးဖြစ်ပါတယ်။လက်ကမချခြင်းအောင်ဆွဲဆောင်မှုရှိပါတယ်။ဇလန်းအချင်းချုပ်ကလေးကိုဒီနီယာကနေမျှဝေခြင်းမိပါတယ်။ဝတ္ထုထဲမှာရေနံသားဆိုတဲ့မျိုးအမည်ဖြစ်ပေါ်လာပုံကိုလည်းဇလန်းဆာမှာမှတ်သားခဲ့ရပါတယ်။ရှေးဘုရင်ခေတ်ကရေနံကိုစတင်တွေ့ရှိခဲ့ချိန်မှာသူ့ရဲ့အနံကတင်းပြန့်တဲ့အတွက်တွေ့တဲ့အရက်ကိုရေနံသားလို့ခေါ်ခဲ့ပါတယ်။နောက်ခါမှာဘယင်းမင်းကအေယာရီမျက်စိမှာရေချိုးစင်းတဲ့မိဖုရား9ဖော်ကိုအချိန်မီပြန်မရောက်လို့အမျက်ရှာပြီးကွမျက်တဲ့အခါမြေအောင်တယံဇာတာဖြစ်တဲ့ရေနံဟာလေအမွေးနံတွေကွဲပြောက်လို့နမ်းလာတဲ့အတွက်ရေနံအမိတွင်လာရသလိုမျိုးရဲ့အမိကလည်းရေနံကြောင့်ဖြစ်လာရပါတယ်။အဲဒီရေနံကြောင့်မျိုးကဥကောင်မှုနဲ့ဥကောင်ခန်းဆိုတဲ့ရေနံတွင်တစ်ထင်းနှစ်ယောက်ရဲ့အမုံအားပြိုင်မှုကနေဥကောင်မှုရဲ့တာမမဦးနဲ့ဥအောင်ခန့်ရဲ့တမီခင်ခင်ကြီးတို့ရဲ့အချစ်လွန်ဆွဲမှုကိုစာရေးဆရာကကလောင်စွမ်းနဲ့တရုပ်ဖော်ထားပါတယ်။မျိုးနဲ့ရိုးနဲ့ရေနံတွင်ပိုင်နဲ့တွင်ယိုဥကောင်မှုကသူနဲ့အချစ်လူဘက်ဖြစ်တဲ့တောင်ပန်နီတွင်စာဥအောင်ခန့်ကိုအမုံကြီးမုံပါတယ်။ဒေတာခေါ်ရာတောင်ပန်နီဆိုတာကတခိုးချဖို့လို့အဓိပ္ပာယ်ရပါမယ်။တောင်ပန်နီတွင်စာဆိုတာကကို့ဘာသာကိုစူးစမ်းပြီးရေနံတွင်ပိုင်ဖြစ်လာတာကိုပြောတာပါ။တွင်ယိုးတွေကယောက်ျားမျိုးမိန်းမမျိုးဆိုပြီးကွဲပြားကြပါတယ်။ယောက်ျားမျိုးကသားတွေကိုသာအမွေပေးပြီးမိန်းမမျိုးကတော့သမီးတွေကသာရေနံတွင်ယိုးအဆင့်ကိုဆက်ခံရပါတယ်။ဦးအောင်ခန့်ရဲ့ဇနီးတော်မြလေးကတွင်ယိုးဖြစ်တဲ့အတွက်သမီးခင်ခင်ကြီးကအမွေခံပါ။ဦးအောင်ခန့်စီးပွားတက်လေလေဦးကောင်မူကမနာလိုစိတ်ကြီးလေလေပါ။သူကိုယ်တိုင်ကတော့လက်ကြောမတင်းတဲ့အတွက်စီးစိမ်တွေရော့တထက်ရော့နေသူတယောက်ပါ။ဦးအောင်ခန့်ကိုလူလွတ်ပြီးမီးရှို့တဲ့အထိကြံ့စီခဲ့မှုပါတယ်။တပတ်မှာတော့မောင်မောင်ဦးနဲ့ခင်ခင်ကြီးအကိုခင်မောင်ညွန့်ကရန်ကုန်မှာကျောင်းနေပါတယ်ပါလူကြီးတွေကွဲရမှုသူတို့ချင်းခင်ခင်မင်မင်ရှိကြပါတယ်ဒီလိုနဲ့သူတို့တက်ကတူကပြန်လာချိန်မှာအင်္ဂါသူတွေတင်းမောစိတ်ကိုဆင်းပြီးတခန်းတနာကြူကြပါတယ်အဲ့ဒီမှာဆက်ချောင်းနဲ့အရွယ်လှသွေးကျွေစာခင်ခင်ကြီးကိုမောင်မောင်ဦးကတတိထားမိပြီးစိတ်ဝင်စားမိသွားပါတယ်တိတ်မကြခင်ဖျားပွဲတစ်ခုမှာအိမ်နဲ့လူအုပ်ကွဲသွားတဲ့ခင်ခင်ကြီးနဲ့ထပ်တွေ့ပြီးချစ်စလန်းစားခဲ့ကြပါတယ်တစားစားနဲ့အိမ်တောင်မှာညာဘက်ချင်းတွေ့ရတဲ့အထိဖြစ်ပြီးနေကြောင်စီကြောင်ဖြစ်ခဲ့ကြပါတယ်။တစ်ဖက်မှာလည်းခင်မောင်ညွန့်နဲ့အလौတမားတန်လျာကမိန်းကလေးမဝင်းရှိနေကလည်းချစ်ကြိုင်နေကြပါတယ်။အဲဒီမှာတင်ဦးအောင်ခန့်ကသားကိုအိမ်ကနှင်ချပါတယ်။
ခင်ခင်ကြီးကိုဝင်ရှိရာတည်တဲ့အချိန်မှာတော့ဦးအောင်ခန့်ရဲ့ဒေါသတွေအထွတ်ထိပ်ရောက်တော့တာပါပဲ။သမီးကိုလည်းအိမ်ကနေမောင်းထုတ်လိုက်ပါတယ်။ခင်ခင်ကြီးကမောင်မောင်ဦးကိုရန်ကုန်ဆင်းရှာပေမဲ့လူချင်းလွဲသွားခဲ့ပါတယ်။မြို့ပေါ်ပြန်လာတော့မြို့ဝင်မှတောင်းကြချောင်းရည်စီလို့ရည်ထဲမျောပြီးတင်မလို့ဖြစ်ခဲ့ပြန်ပါတယ်။အဲ့ဒီမှာရည်နံမြေအလုတမကိုညိုထွန်းကကဲဆဲဆောက်ရှောက်ထားခဲ့လို့ကြောက်ပြောင်းမှဆက်မြုပ်ပြီးသမီးကလေးမွေးခဲ့ရပါတယ်။တရင်အစနာမရတော့တဲ့ခင်ခင်ကြီးကိုအလွန်ချစ်တဲ့ဘွားအီကြီးအိယာရဲလဲပြီးတီခါနီဖြစ်နေချိန်မှာခင်ခင်ကြီးကိုရှင်နန်းသာအိမ်တော်ကလူယုံကြီးကပြန်တွေ့သွားခဲ့ပါတယ်။ဘွားအီကြီးကိုပြန်တွေ့ဖို့သွားရမှာအဖေဖြစ်သူကတယောက်ထဲလာခဲ့ရမယ်ဆိုလို့ကလေးကိုခဏအပ်ထားခဲ့ရပါတယ်။ခင်ခင်ကြီးလက်ပေါ်မှာဘွားအီကြီးဆုံးသွားပါတယ်။မကြာခင်ပဲဒုတိယကမ္ဘာစစ်ကြီးဖြစ်လာလို့ကြီးကြလွားကြနေကလေးကိုခဏမွေးပေးထားတဲ့မိသားစုလည်းပျောက်သွားပါတယ်။ခင်ခင်ကြီးရဲ့တောကတွေကထီမာရင်မရက်သေးပါဘူး။ဂျပန်တွေဝင်လာချိန်မှာဂျပန်အလိုတော်ရီဖြစ်လာတဲ့ဦးကောင်မူကဦးအောင်ခန့်ကိုအကွက်ဆင်ပြီးအဖမ်းခံရအောင်လုပ်ပါတယ်။မြို့ကိုပြန်ရောက်လာတဲ့မောင်မောင်ဦးကဖခင်ကိုတောင်းပန်ပြီးဦးအောင်ခန့်လွတ်လာအောင်။ဒါမှလည်းသူနဲ့ခင်ခင်ကြီးပြန်ပြီးနှီးဆက်လာအောင်ကြိုးစားပါတယ်။ဒါပေမဲ့ဦးအောင်ခန့်ကဦးကောင်မူရဲ့မထီမဲ့မြင်စကားတွေကိုသီးမခံနိုင်လို့အချုပ်ထဲမှာတပ်ပုတ်လုံးထွေးရာကနေဂျပန်စစ်သားကတနက်နဲ့ပြစ်ဒဏ်ခံခဲ့ရပါတယ်။သူတို့နှစ်ယောက်ရဲ့အချက်ရေးကဝေးတထဝေးခဲ့ကြပါပြီ။စပီးချိန်မှာတော့ခင်ခင်ကြီးလေရင်းနှံချောင်းကိုစွန့်ခွာပြီးရန်ကုန်မြို့မှာအခြေချနေထိုင်ခဲ့ပါရီရင်းနှံသာကုမ္ပဏီကိုထောင်ပြီးစီးပွားရှာပါရီရုပ်ရည်ချောဥစ္စာဒနာပါပြည့်စုံတဲ့ခင်ခင်ကြီးကိုချစ်လို့ခင်လို့သူတွေဝမ်းဝိုင်းလှည်နေပေမဲ့သူမကတော့လုံးဝစိတ်မဝင်စားခဲ့ပါဘူးအသိနှလုံးကဒဏ်ရာဒဏ်ချက်များနဲ့မာကျောနေခဲ့ပြီးထင်ပါရီသူမကိုအများကဒေါ်ရင်းနှံသာခင်ခင်ကြီးလို့ခေါ်ကြတယ်လို့သူမကလည်းအဲ့ဒါလို့ခေါ်မှကြိုက်တယ်တဲ့ဦးကောင်မိုးကတော့စနီးတယ်လဲဆုံးစီးပွားလေးပြတ်တဲ့ပြင်မကောင်းတဲ့မိမကိုအိမ်ပေါ်တင်ထားတဲ့အထိပြက်စီးခဲ့ပြီးနောက်ဆုံးသူ့ရဲ့အာကုတော်တွေ၆လံခံရပြီးယူသွတ်သွားခဲ့ပါတယ်မြို့ပေါ်ကနေချေရဖြောက်သွားတဲ့မောင်မောင်ဦးကလည်းတခါတရံရန်ကုန်ကခင်ခင်ကြီးအိမ်ရှိကိုမယောင်မလဲလာကြည့်တတ်ပါတယ်မောင်မောင်ဦးကိုယ်တိုင်ကတော့ကျမ်းမာကြီးအလွန်ချွတ်တဲ့နေပါပြီကံမကောင်းစွာနဲ့သူတို့နှစ်ယောက်အကြောင်းသိခဲ့မှုတဲ့ငယ်တငယ်ချင်းကမောင်မောင်ဦးအမိကိုအလွဲသုံးစားလုပ်ပြီးခင်ခင်ကြီးကိုငွေညစ်ခဲ့တာသမီးလေးနဲ့ရုပ်ချင်းဆင်လို့ခင်ခင်ကြီးမွေးစားထားတဲ့မိန်းကလေးကိုမောင်မောင်ဦးကဒုက္ခပေးရလို့အထင်လွဲတာပြောပြီးနောက်ဆုံးခင်ခင်ကြီးကတနက်နဲ့ပြစ်ဖို့လုပ်ပါရီအကိုရှင်းပြပြစေညီမရဲ့လို့အတန်တန်တောင်းခံပေမဲ့ခင်ခင်ကြီးရဲ့နာမမချိုမကြားလို့တော့ပြီးနောက်ဆုံးတော့အမုန်းကျွေးတွေကိုအသက်နဲ့သာပေးဆက်တော်မယ်လို့ဆုံးဖြတ်ပြီးတနက်နဲ့အပြစ်ခံလိုက်ပါရီကြီးစံတစ်ချက်အထက်မှာညီမပြေးပြေးလို့စိုးရိမ်စိမ်နဲ့သတိပေးခဲ့ပြန်ပါရီခင်ခင်ကြီးကတော့ရဲစခန်းကိုသာတန်းသွားပြီးအဖမ်းခံခဲ့တော့တယ်ဝိထုလေးရဲ့အဖွင့်ကအချုပ်ခန်းထဲမှာ၃နှစ်တီတီနေခဲ့ရတဲ့ဒေါ်ရင်နသာခင်ခင်ကြီးကသူမရဲ့၄၅နှစ်မြောက်ဝန်းနေမှာနောက်ကျောင်းပြန်စဉ်းစားပုံကလေးတွေကိုစီကစင်ကရေးဖွဲထားပါတယ်နောက်ဆုံးတရားရုံးဆုံးဖြတ်ချက်ကတော့နာကျင်ဘွဲအတိတ်တေသူရဲ့ရိုးရင်းနေရဲ့ကျမ်းမာရေးတတောက်နေသောကြီးဖြစ်ခြင်းအချုပ်သုံးနှစ်ခံပြီးဖြစ်ခြင်းစတာတွေကြောင့်ဒေါ်ရင်နသာခင်ခင်ကြီးကိုတရက်သေးလွတ်လိုက်တော့တယ်အချုပ်ကလွတ်လာတဲ့ခင်ခင်ကြီးကိုလာကြိုသူတွေကလေးစိတ်ကိုတန်းခေါ်သွားပါတယ်။သူမရဲ့သမီးရင်ကလေးနွဲ့နွဲ့ထွန်းကမွေးစားမိဘတွေရဲ့ပြိုးထောင်မှုအောက်မှာနိုင်ငံသားကနေရောင်ပညာသင်ပြီးပြန်လာပြီးတဲ့ဇလန်းကအပျော်နဲ့စက်သိန်းထားပေမဲ့ရှင်ထဲမှာဆွေးလို့သာကြံခဲ့ပါတယ်။ချစ်ကံခဲ့တဲ့ခင်ခင်ကြီးနဲ့မမဦး။အဘိစာကြီးရဲ့ဦးကောင်မုံနဲ့အတ္တကြီးရဲ့ဦးအောင်ခန့်တို့ရဲ့ပုံရိပ်တွေကအတွေ့ထဲမှာတရေဝဲဝဲဓာတ်ပုံကောင်းတော့ပကြီးလို့ပတိကောင်းတော့ဓာတ်ပုံလို့ဆိုတဲ့စကားလိုပဲဝိထုဆန်တော်ဘဝရှိရင်ဘဝဆန်တော်ဝိထုတွေရှိနေရပါပဲဒီမိသားစုတွေအပြင်မှာတကယ်ရှိခဲ့သလားလို့ထင်မှတ်မားစရာဖြစ်နေပါတယ်ခင်ခင်ကြီးအပြင်မှာတကယ်ရှိခဲ့သလားဝိထုရဲ့သူကတော့တကယ်ဖြစ်ရပါလို့ရေးမထားပါဘူးဒေသခံတချို့ကတော့အခုအိမ်ကြီးမှာတကယ်ပဲစီးပွားပြတ်သွားတဲ့တထေးကြီးတယောက်ရှိခဲ့ဘူးတဲ့တမိရှိမရှိတော့မသိပါဘူးသူ့ဘေးသင့်ရတာကလည်းစနေနံဖျားရိတ်မှာအိမ်ဆောင်နေလို့ဆိုပြီးအယူရှိသူများကပြောကြပါတယ်ဘာပဲဖြစ်ဖြစ်မောင်သိန်းဆိုင်ကဒီအိမ်ကြီးကိုအခြေခံပြီးရေးခဲ့တာတော့အမှန်ပဲလို့ဆိုပါရယ်ကျမတော်တော်ရင်းနှသာခင်ခင်ကြီးဟာစုပြတ်တဲ့အချက်စင်လန်းလေးတစ်ပုဒ်ပါပဲအဆုံးထိနားထောင်ပေးခဲ့တာကျေးဇူးတင်ပါတယ်ဘူးတူတာရရှိပွဲအကြောင်းအရာတွေကိုလေ့လာနိုင်မှုကျမတို့ရဲ့မြန်မာ theory facebook page လေးကို follow လုပ်ထားလိုက်ပါအခုဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင် like နဲ့ share လုပ်သွားဖို့လေးမမေ့ပါနဲ့ရှင်